မြန်မာနိုင်ငံရဲ့အစင်းရဲဆုံးပြည်နယ်အစည်းအဝေးကနေပယ်ဖျက်နိုင်မှုဆိုရင်စစ်ပြည်နယ်ရဲ့ပညာရေးစနစ်ကိုစတင်ပြောင်းလဲဖို့လိုအပ်နေတာဖြစ်ပါတယ်။အောက်တိုဘာ21ရက်ကရှင်းရုံးရနမဲကြီးခွာရုံပွဲတော်ကိုရန်ကုန်မြို့မှာပြုလုပ်ခဲ့ပြီးဒီပွဲတော်မှာရှင်းတိုင်းရင်းသားလူငယ်တွေကပညာရေးနဲ့ပတ်သက်ပြီးအခုလိုပြောဆိုခဲ့တာပါ။ဘယ်နေရာမှာပဲဖြစ်ဖြစ်အရေးကြီးတာနိုင်ငံတနိုင်ငံမှာပဲဖြစ်ဖို့နော်။ဒေသတစ်ခုမှာပဲဖြစ်ဖြစ်ကျွန်တော်ပညာရေးကအရေးကြီးဆုံးလို့ကျွန်တော်အဓိက focus ထားပြီးပြောချင်တယ်။အဲ့တော့ဒီလူငယ်ခေတ်လူငယ်တွေကြားထဲမှာလည်းဟိုပြောရမယ်ဆိုရင်တိတ်ပြီးတော့ဟိုပညာအရင်အရေးကြီးတယ်လို့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာအခက်ခဲရတော့ဒီပညာရေးပဲပေါ့နော်ဒီပညာရေးကိုအစဉ်ပြောင်းလုပ်ပေးမယ်ဆိုရင်လူငယ်တွေဆိုတာလည်းနိုင်ငံရဲ့အနာဂတ်ရဲ့အနာဂတ်တွေပဲလေဆိုတော့ဒီလူငယ်တွေကိုပဲပညာရေးရှင်းကောင်းကောင်းရနိုင်အောင်ပေါ့နော်လုပ်ပေးနိုင်မယ်ဆိုရင်ဒါဒီလူငယ်တွေကြားထဲမှာရှိတဲ့အခက်ခဲတွေလည်းအများကြီးပြည့်လဲလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ရှင်းပြနေဟာလမ်းမဆက်သွယ်ရေးခက်ခဲတဲ့အတွက်စီးပွားရေးအရာရင်းနှီးမြှုပ်နှံလုပ်ကိုင်လိုတဲ့လုပ်ငန်းရှင်တွေရဲ့စိတ်ဝင်စားမှုနှေးပါနေတာဖြစ်ပါတယ်။အဲ့ဒီအတွက်ဤပညာတိုးတက်မှုအပိုင်းမှာလည်းအားနည်းမှုတွေရှိနေတာဖြစ်ပြီးအလုပ်အကိုင်ချပါမှုပြဿနာကိုကြုံတွေ့နေရတာဖြစ်ပါတယ်။တိကလိုအပ်ချက်တော့ပညာရေးပါပဲ။နောက်ပြီးတော့ဟိုပွန့်ပွန့်လင်းလင်းပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုတုန်းကပညာတတ်တယောက်နှစ်ယောက်ရှိပေမဲ့ကျွန်တော်တို့ဒီအစိုးရလုပ်ငန်းမှာကျွန်တော်တို့အလုပ်ဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့မသိနိုင်တဲ့ကန့်တတ်ချက်ဥပမာကျွန်တော်တို့အခုစစ်တပ်ထဲမှာဆိုလို့ရှိရင်တိုင်းရင်းသားစစ်ဘုတွေမရှိဘူးဗုဒ္ဓဘာသာဖြစ်ရမယ်တနည်းအားဖြင့်ဗမာလူမျိုးဖြစ်ရမယ်ဆိုတဲ့ဟာလေးတွေကအခုနောက်ပိုင်းမှာပေါ်ပေါ်တင်တင်ပြောလာပြဟိုတုန်းကလည်းကျွန်တော်တို့တုန်းကဆိုမသိဘူးကျွန်တော်တို့ကအားလုံးစူးစမ်းဖြစ်မယ်လို့ထင်ခဲ့တာကိုဆိုတော့အဲ့ဒါလေးတွေကိုသူတို့ပြုပြင်ပြီးတော့အားလုံး all inclusive ဆိုတာနိုင်ငံရေးမှမဟုတ်ဘူးအားလုံးမှာတိုင်းရင်းသားတွေပါဝင်လာမယ်ဆိုလို့ရှိရင်ငင်းချမ်းရေးလည်းရလာမယ်လို့ကျွန်တော်ကမျှော်လင့်တယ်။ရှင်းပြနေအစိုးရဟာပြီးခဲ့တဲ့ဩဂုတ်လတုန်းကပညာရေး၊ကျန်းမာရေး၊စီးပွားရေးစတဲ့ကဏ္ဍဆုံးမှာရှင်းပြနေဖွံ့ဖြိုးတိုးတက်ရေးအတွက်ရေးဆွဲထားတဲ့စီမံကိန်းတွေကိုရှင်းလင်းပြောကြားထားခဲ့ပြီးအကောင်အထည်ဖော်လှုံ့ဆော်သွားဖို့ရှိနေပါတယ်ရှင်။